ဘာသာမှာတန်80ထောက်ပံ့ခြင်းအဖြစ်လူလူပေါ်မှာအဓိကဦးစားပေးသတ်မှတ်ပြီးတော့ထောက်ပံ့ပေးမှာဖြစ်ပါတယ် This particular project targets that 70% of population in rural areas ကျေးဇူးတင်ပါတယ်80ရာခိုင်နှုန်းတော့လူဦးရေကိုအဓိကအရေးယူလုပ်ပါ CDD project We understand the needs are huge လူ့ဘာသာရေးအကြံဉာဏ်ရဲ့ဆိုတာသိပါတယ်What we are doing is a small amount. But what we hope will happen is that this will develop into a model. The people-centered development, which will attract financing from the government and other donors too. တခြားအလို့စေတွေရောအစိုးရစီကောငွေကြေးဆိုင်ရာထောက်ပံ့တွေဖြစ်လာလို့အခြေစားလို့ So that we all can make a difference. ကျွန်တော်အားလုံးပူးပေါင်းနိုင်အောင်ကြိုးစားမှုဖြစ်လာတော့ဒီကူကတူရင်ကြောင်းလေးဆိုင်ရာလုံလုံလုံလေးတွေနဲ့ပုံပလီကကလည်းပြည်သူတို့တက်မှုဆိုပြီးနေရာသုံးခုပေါ်မှာသူတို့ပြီးတော့ Most of our work will be to build our knowledge base of key development challenges facing the country. Knowledge ကဘာမှအနေနဲ့မြန်မာနိုင်ငံမှာလက်တွေ့ရင်းဆိုင်နေရတဲ့အခက်အခဲဖွံ့ဖြိုးမှုဆိုင်ရာအခက်အခဲတွေနဲ့ပတ်သက်ပြီးတော့ကောင်းဆုံးနဲ့အသိပညာဆိုင်ရာဟိုပူးပေါင်းပါဝင်ဆောင်ရွက်မှုတွေလုပ်နေကြတာပါ။ဒီအချိန်ကမြန်မာနိုင်ငံအတွက်အင်မတန်အရေးကြီးတဲ့အချိန်ဖြစ်ပါတယ်။မြန်မာနိုင်ငံကအင်မတန်မြန်ဆန်တဲ့အပြောင်းအလဲတွေကိုကြုံတွေ့နေရပြီးတော့ကျွန်တော်တို့အနေနဲ့မြန်မာနိုင်ငံပေါ်မှာနိုင်ငံတကာအတွေ့အကြုံတွေနဲ့ပတ်သက်ပြီးပူးပေါင်းလည်ပြီးကူညီဖို့ကြောက်တာဖြစ်ပါတယ်။အဲ့တော့မြန်မာနိုင်ငံအစိုးရရဲ့ပြည်ထောင်ကျောင်းလဲမှုတွေပေါ်မှာအခြေကထောက်ပံ့အားပေးဖို့နိုင်ငံသားတွေအတွက်ပို့ပြီးတော့အခွင့်အရေးပေးနိုင်ဖို့ by connecting Myanmar with other countries in the region and globally ဒီဒေသတွင်းနိုင်ငံတွေနဲ့ရောကမ္ဘာနိုင်ငံတွေနဲ့ပေါ့မြန်မာနိုင်ငံနဲ့ဆက်သွယ်ချိတ်ဆက်နိုင်အောင်လဲကျွန်တော်